ကျွန်တော်တို့ခိုင်မှာအရခတ်တတ်တော်ဒီတချို့ပြန်တိုက်ပွဲဒီနေ့ဆိုရင်တစ်နှစ်ပြည့်ပြီပေါ့အဲ့ဒီတစ်နှစ်အတွင်းမှာအရခတ်တတ်တော်ကမြို့နယ်၁၇မြို့နယ်နဲ့ဒီစခန်းပေါင်းပေါ့နော်နခခနေရှာဆောင်စခန်းတွေပါတယ်အဗျူအကုန်းတွေပါတယ်ဒီပင်တာမန်စခန်းတွေပါတယ်ပေါ့အဲ့အရာကိုအကုန်လုံးယာနဲ့ရှိပြီးတော့တိမ့်ပိုက်ထားနိုင်တယ်အဲနောက်တစ်ချက်ကနဘာခလူဒီစေတနာရှုနောက်ပြီးတော့မောင်းတော့နခခငါကွာမျိုးနဲ့တောင်ကုန်းမျိုးနဲ့အဲဒီလေးနေရာမှာလည်းတိုက်ပွဲတွေပြင်းပြင်းထန်ထန်အာဂတ်တပ်ဘက်ကထိုးစစ်ချင်းပြီးတော့တိုက်ခိုက်နေတဲ့အခြေအနေပေါ့ကျန်တဲ့မျိုးနယ်တွေကတော့စစ်တွေတို့ကြောက်ပြီးတို့မအောင်တို့ကတော့အများကြီးစစ်တွေနဲ့ကြောက်ပြီးပေါ့နော်သူတို့ဝိုင်းပါပိတ်ဆို့ထားတာထားတဲ့အရှင်နေဖြစ်ပါတယ်အဲရှင်ပြောရရင်စစ်ရေးရှင်နေရအေကအရှင်တို့အတိုးအတွင်းမှာအတိုးအတွင်းမှာဒါတော့ကိုဟိုမြို့နယ်ပေါင်းမြောင်းများစွာကိုတိမ့်ပိုက်နိုင်တယ်ပြီးတော့အဲ့ဒီနေရာတွေမှာလည်းပြန်ပြီးတော့ဟာဒီမြန်မာစစ်တပ်ကထိုးစစ်မဆင်နိုင်အောင်ပေါ့ပြန်ပြီးတော့ထိန်းထားနိုင်တယ်အဲနောက်တစ်ချက်ကအဲသူတို့အုပ်ချုပ်ရေးတရားစီရင်ရေးအာနောက်ပညာရေးကျန်းမာရေးပေါ့အဲ့ဒီလိုသင်္ကန်းဆိုင်ရာတွေကိုခုစီးပြီးတော့ကျွန်တော်အရှုံးကြီးအနေနဲ့ပတ်သက်မှာပြဆိုထားနိုင်တဲ့အခြေအနေအဲဒါတွေကအခုလုံးစီးရအောင်မြေမှုနဲ့အရှုံးကြီးကိုဒီလိုပတ်ခနေတဲ့ပုံစံတွေရဲ့အခြေအနေဖြစ်ပါတယ်ဒီလိုဘက်ကစီးရီမတ်ချက်ပြည့်တဲ့အခါမှာနိုင်ငံရေးရီမတ်ချက်ကိုဒီလိုဘက်ကဆက်ပြီးအကောင့်တက်ဖော်လိမ့်မယ်နိုင်ငံရေးရီမတ်ချက်ကတော့ confederation ကနော်ကျွန်တော်ကိုအရှုံးကိုပေါ်ပြတ်သားခွင့်အဲကိုဒီမှာကိုဖန်တီးခွင့်ဆိုတဲ့ကိုပိုင်းအုပ်ချုပ်ခွင့်အဲဒါတွေကိုသူတို့ဘက်ကဆက်ပြီးတော့သွားပါလိမ့်မယ်ဘယ်လိုနည်းနဲ့သွားမလဲတော့သူတို့ဘက်ကတော့ဒါဒီနိုင်ငံကမြန်မာနိုင်ငံကခွဲမထွက်ဘူးဆိုတော့အဲကြိုပြီးတော့ပြောထားတာရှိတယ်တော့ခွဲမထွက်ဘူးဆိုရင် competition နဲ့သွားလို့ဟိုဘယ်အထိအောင်မြင်နိုင်မလဲပေါ့ဘယ်လောက်ထိဆွေးနွေးလို့ရမလဲအဲဝါကိုစာနမူနာထားပြီးတော့ပြောတယ်ပေါ့နော်ဝါလူတွေတာမျိုးဖြစ်ရှင်တယ်ပေါ့အဲအဲ့လိုလဲကျွန်တော်တို့ဘက်ကပြည်သူတွေကလည်းအဲဒီတိုက်ပွဲတွေဖြစ်နေတဲ့ကြားကဒုက္ခတွေဖြစ်နေတဲ့ကြားကကျွန်တော်တို့ competition ဆိုတဲ့အဲကိုဒေသကိုအုပ်ချုပ်ပိုင်ခွင့်ပေါ့တနည်းအားဖြင့်ရခိုင်ပြည်ရဲ့အမျိုးသားရေးဂုဏ်သိက္ခာပေါ့ဒီပေါင်း200ကျော်ကြာရှုံးနေတဲ့အဲရခိုင်သူအဖွဲ့အစည်းပြန်လဲဥမ္မော့လာဖို့အတွက်အဲဒါကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်ပြဋ္ဌာန်းခွင့်ဆိုတာလိုတဲ့အဲအမျိုးသားရေးဂုဏ်သိက္ခာနဲ့ဆိုင်တယ်ပေါ့အဲအဲ့ဒါကြောင့်ကျွန်တော်ရခိုင်ပြည်ကတော့အဲဒီအရခတ်တတ်တော်ရွယ်လေးအဖွဲ့အစည်းကနိုင်ငံရေးအမှတ်ချက်ထားတဲ့ competition ကိုစိတ်ဝင်စားတယ်အဲ့လိုရလာမယ်ဆိုရင်လည်းခိုင်ပြားညှိညာချင်းကြီးပွားတိုးတက်လာမယ်လို့အဲ့လိုပဲကျွန်တော်တို့ဟိုအလုံးကမြင်ရတယ်ခံယူရတယ်ဗျဟုတ်ကဲ့အရခတ်တတ်တို့ရဲ့စိတ်ရင်းမှတ်ချက်ကတော့ခိုင်ပြားတဲမှာအရခတ်တတ်တို့တခုတည်းရှိရမယ်နောက်ပြီးတော့စစ်ကောင်စီစစ်စခန်းတွေတခုမှမကြာတိုက်ထုတ်ထွားမယ်ဆိုတော့စိတ်ရင်းမှတ်ချက်ပါအဲ့တိုင်းဆိုရင်တော့စိတ်ရင်းမှတ်ချက်ဖြစ်တယ်လို့ပြောရတယ်ခုဒီကောင်ဆိုနေတာကတိမင်းနဲ့တက်ပွင့်ခဲ့တယ်ကလားအစလုံးဒါစီရောချက်တော့သူတို့စောစောကတိမင်းထားတယ်ပြီးတော့အချင်းတို့ရှိသေးတယ်ပေါ့အဲ့ဒါအခုတော့ဒါကျိုးလာပြီးတော့ဒါကျိုးရှင်တက်ပွင့်လို့ခေါ်တယ်ပေါ့ဘာလဲတော့ဒီကိမှာဘယ်လိုစံလို့လဲတက်နာရှင်ရအောင်အဲ့လိုမျိုးတွေကလည်းနောက်ပြီးတော့ပြင်တော့အခုလုပ်နေတဲ့မျိုးယူဆရပါတော့ဒါကြောင့်ကျွန်တော်ရှိရမယ့်စိတ်ကူးဒါကြောင့်အစီအမံတိကျဆိုးနေပြီဆိုနေမလားအခုဒီနေ့ဆိုနေမလားဘယ်လိုတော့လဲဆိုတော့ကျွန်တော်စိတ်ဝင်စားပါတယ်ဒါကြောင့်ခုမှမကျေစိုးနေစိုးခုမှမကြမ်းပါဘာလို့ဆိုနေဆိုနေမလားဒါကြောင့်အရသူရဲ့ဟိုမာရပ်အဒူရဲ့ဒီမှာရှိတဲ့ဒီလိုရတာပုံပြီးတော့မူတီဝါဒီဒါဆိုရင်ကျွန်တော်တို့ဒီမှာခိုင်မနော်ဟိုစာနာရိကအားအစလူတို့ကုန်ဖြစ်စီပြီးစေဝါကအစအကုန်လုံးပြတ်လတ်နေရယ်ရှိပေးချောင်တွေကလည်းအဲတိတ်နေရှိပြီးတော့ရှိနေရယ်အဲနောက်ဒီအကုန်လုံးပေါ့စာဝတ်နေကုန်စင်းတွေကလည်းအဲတုံးကိစ္စတက်နေတယ်အဲ့ဒီဓာတ်တွေကိုခါးစီးပြီးတော့ခံနေရတဲ့ပြည်သူတွေကအဲဒါမှ
ဒီလိုကလည်းတိတ်မပြီးတော့ခံရတာပေါ့ဒီအရကတ္တတော်ကလည်းအပြတ်သက်ထောက်ခံရတဲ့အနေအထားမျိုးရှိတယ်အဲဒါတွေကခုနကပြောတဲ့နိုင်ငံရေးညီမချင်းကျွန်တော်တို့ကိုယ်ဒေသကိုကိုပိုင်အုပ်ချုပ်ခွင့်ရမယ်ဆိုတော့အဲနိုင်ငံရေးမျှော်မှန်းချက်နဲ့ပြည်သူတွေကအာရုံထားပြီးတော့ပူပေါင်းဆောင်ရွက်နေကြတာဖြစ်ပါတယ်ပြီးတော့ဒီလိုအခက်အခဲတွေပြည်ပြောက်ဖို့ဆိုရင်ကျွန်တော်တို့မျှော်မှန်းထားတဲ့ပေါ့အာရကတ္တတော်ကမျှော်မှန်းထားတဲ့အဲဒီကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်ပြဋ္ဌာန်းခွင့်အဲဒီမြင့်မားတဲ့ပေါ့နော်လုပ်ပိုင်ခွင့်မြင့်တဲ့အဲ confederation ကိုရဖို့လိုတယ်ပေါ့အဲအဲ့ဒါကြောင့်ကျွန်တော်တို့ပြည်သူတွေကလည်းခါရှိပြီးတော့ဒုက္ခရောက်နေတဲ့ကြားကအာရခတ်တရဲ့ဒီနိုင်ငံရေးညီမချက်ကိုအပြတ်သက်ယုံကြည်ပြီးတော့ထောက်ခံနေရတာဖြစ်ပါတယ်ကြာဟုတ်ကဲ့ဒါတော့အာရခတ်တော် ULAA ရဲ့ညောင်မချက်ပေါ့နော်သူတို့ကအတက်နိုင်ဆုံးပြည်သူတွေရဲ့အဲဆန္ဒကိုပြီးဝနိုင်အောင်2025မှာကြာရင်တော့ပြည်သူတွေအကောင်းဆုံးလက်ဆောင်တစ်ခုကိုပေးမယ်ဆိုရဲကြိုပြီးတော့ပြောထားတာရှိတယ်အမစီရေးနိုင်ငံရေးဆိုတာဒီလိုပြောထားတိုင်းလည်းမဟုတ်ဘူးပေါ့အဲဒီလိုပဲတော့အစွမ်းကိုကြိုးစားတယ်မှန်တယ်အဲတိုက်ပွဲတွေပြင်းပြင်းထန်ထန်ဖော်ဆောင်နေတယ်အဲဒါပေမဲ့2025မှာအပြည့်ရခိုင်ပြည်နယ်ကိုတိမ့်နိုင်မယ်အဲဆိုတော့အဲဒါစီးရေးမြုံမချက်ကဖြစ်ရှင်လည်းဖြစ်မယ်မဖြစ်ရှင်လည်းမဖြစ်ဘူးပေါ့အဲဒါကပြောရခက်ပါတယ်အစီးရေးမြုံချက်ပြေဝါပြီးသွားရင်နိုင်ငံရေးကဘယ်လိုသွားမလဲအဲဘလောက်အရှင်ကြာမလဲပေါ့ဟောဒါလည်းစိတ်ဝင်စားစရာဖြစ်ပါတယ်ဒါတော့လက်ရှိမှာတော့ကျွန်တော်တို့ရခိုင်ပြည်နယ်ကိုတိမ့်နိုင်မယ်ဆိုရင်ကျအရှင်နေကောင်းတွေအများကြီးပေါ်လာမှာပေါ့တစ်ဖက်ကလည်းပဲတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကလည်းပေါ့နော်ဟောဒါအာရခတ်တော်နဲ့မဆွေးနွေးလို့ကိုမရတော့ဘူးအဲ့လိုအရှင်တွေကိုဆက်ရောက်သွားနိုင်တယ်ဆိုတော့အခုနေသားဒေသတွေပွင့်လာပြီအဲနောက်ခါကငါပွင့်ရင်ပင်လယ်နေသားပို့ပြီးတော့အလုပ်ဖြစ်လာမယ်အဲကုန်စည်စည်မှုတွေပိုကောင်းလာမယ်အဲနှစ်ဖက်ဆက်ဆံရေးအဲအစိုးရနဲ့ဟိုဖက်အစိုးရနဲ့ဆက်ဆံရေးတွေကောင်းလာမယ်အဲနိုင်ငံတကာရဲ့မျက်နှာစာမှာလည်းအဲတန်ငွေတန်ငွေအားဖြင့်အဲလှုပ်ရှားနိုင်တဲ့အဲထိတွေ့ဆက်ဆက်ပြီးတော့လုံနိုင်တဲ့အခြေအနေမျိုးတွေဖြစ်လာမယ်အဲဒါတွေကအလားအလာကောင်းနေပေါ့ဟောတစ်ခါကစစ်ကောင်စီကဘလောက်ပိတ်ဆို့ထားပိတ်ဆို့ထားနေဆက်နေသားပွင့်လာပြီဆိုရင်ကျွန်တော်တို့ညှို့နှိမ့်ချက်တွေအများရှိတယ်ထို့သူအာနုတောင်ကုန်းတို့ကြပြီဆိုရင်လည်းပဲအဲဒီအမ်ဗရန်လာနဲ့အဲတောင်ကုန်းပဒံလာကိုကျွန်တော်ဟိုဒါကုန်စည်စည်မှုအတွက်အသုံးပြုနိုင်တာပေါ့ဟောဒီလိုအခြေအနေကောင်းနေအများကြီးရှိပါတယ်အဲဆိုတော့ဒီလိုပြည်သူတွေကတော့အခုချိန်မှာဒုက္ခခံနေရတယ်ပေါ့အဒုက္ခရောက်နေတယ်ပေါ့ဟိုပြည်ဒီပြည်အဲတော်တော့ကိုဟိုဒီရှိကောင်စီကလည်းပဲအဲဒါပြည်သူတွေကိုတမင်ရွေးချက်ရှိရှိနဲ့ပေါ့နော်ဟိုအာရခတ်တတော်မတိုက်ပဲနဲ့ပြည်သူတွေရဲ့အဆောက်အဦတွေနေအိမ်တွေဒါကျောင်းတွေစာသင်ကျောင်းစီဘာသာရေးအဆောက်အဦကမကြံပေါ့လမ်းတကားအကုန်လုံးကိုလေနဲ့ပြစ်ခတ်နေတာနေ့စဉ်နေ့တိုင်းပေါ့ရခိုင်ပြည်တွေမကဗမာတနင်္ဂနွေလုံးမှာဖြစ်နေတဲ့ကိစ္စအဲလိုပြည်သူတွေကိုဒုက္ခရောက်အောင်ဒီဒီမှာအနေနဲ့အတုံးချနေတယ်ပေါ့ဟိုဒါကလည်းတတော်ကိုဟိုရက်ဆက်ပြီးတော့မလုပ်သင့်တဲ့မလုပ်အပ်တဲ့ကိစ္စပေါ့နော်ပြည်သူတွေဒုက္ခရောက်အောင်ဖန်တီးရဲဆိုတာဒီလိုအခြေအနေမျိုးရခိုင်ပြည်မှာရှိနေတယ်အများအဖြစ်အဲဒါကြောင့်ဒီလိုပြဿနာမျိုးဟာနောက်နှစ်2025လောက်မှာကျွန်တော်တို့ပြည်လည်အောင်ကြိုးစားနိုင်မယ်လို့ကျွန်တော်ကမျှော်လင့်တယ်အခုချိန်ဒီမှာတော့အဲလိုအရေးအယောင်မျိုးလည်းအများကြီးတွေ့နေရတယ်ပေါ့သူတင်စီဝါရေးတာပြီးတော့အဲဒီကနေမှာစီဝါရေးဆောင်ဝင်နေတယ်အဲ့ဒါမျိုးတော့ဘာမှမရှိဘူး။အခုကစရုံးနေတဲ့နေရာနဲ့ဒီလိုပြီးတော့လည်းအာရခတ်တတ်တို့ရဲ့အောင်ပွဲနဲ့အတူဟိုဒါတွေကတဖြည်းဖြည်းပြည့်သေးသွားလိမ့်မယ်လို့ကျွန်တော်ယူဆပါတယ်ဟုတ်ကဲ့။